မူရင်ဆေးဝါးကြောင့်ဘဝပြတ်ခင်းရတဲ့သူတွေရဲ့တာရကဥပမာတွေဟာမရေမတက်နိုင်လောက်အောင်များပြားနေပါပြီ။မူရင်ဆေးဝါးရဲ့ကားကောင်ဘဝမမြုံလင်မဲရောက်ခဲ့ကြရသလိုတချို့တွေကလည်းစနစ်ဆိုးရဲ့ရိုက်ခတ်မှုကြောင့်တားကောင်ဖြစ်ကြရပါတယ်။ဘလို့အကြောင်းတရားကြောင့်ပဲဖြစ်ပါစေနိုင်ငံအနာဂတ်မှာအရေးပါတဲ့လူငယ်တွေအတွက်ထောင်ချောက်လိုဖြစ်နေတဲ့မူရင်ဆေးဝါးပြဿနာကိုတော့စနစ်တကျဖြေရှင်းဖို့လိုအပ်နေပါပြီ။စံချိန်တင်လောက်အောင်များပြားလာတဲ့မူရင်ဆေးဝါးပမာဏတွေဟာပိုင်ရှင်မဲ့ဆိုတဲ့ခေါင်းစဉ်အောက်မှာလွတ်မြောက်နေပေမဲ့အလွယ်တကူမပြောပလောက်တဲ့ပမာဏလက်ဝဲတွေးရှိသူတွေအတွက်ကတော့နှစ်ရှည်လာများထောင်နဲ့တွေကြခင်နေကြရတာဟာအံ့ဩစရာမဟုတ်တဲ့အံ့ဩစရာဖြစ်လာပါတယ်။အဲ့လိုရင်းနှီးမွေဖြစ်ရက်တွေအနက်ဖြစ်ရက်တစ်ခုကိုတော့2019ခုနှစ်တက္ကသိုလ်ဝင်တဲ့အောင်စင်းထွက်တဲ့အခါမှာပြည်သူတွေသိရှိလာရပါတယ်။သူမကတော့အိုးဘိုအချင်းထောင်မှာမူရင်ဆေးဝါးမှုနဲ့ထောင်နဲ့ဆင်နှစ်ကြခံနေရတဲ့မတ်ရှွန်းနဲ့ဝေကျော်ပဲဖြစ်ပါတယ်။2019ခုနှစ်တက္ကသိုလ်ဝင်ဆာမွေးအောင်စင်းထွက်လာတဲ့အခါအိုးဘိုအချင်းထောင်ကအချင်းသူမင်းကလေးတူပထဝီသမိုင်းဘောကဂုံနူးသုံးပါးသာနဲ့အောင်မြင်ခဲ့ရတဲ့သတင်းကြောင့်ပြည်သူတွေအံ့ဩဝမ်းသာပီတိဖြစ်ကြရပါတယ်။သူမသာထူးထူးကျွန်းကျွန်းနဲ့တက္ကသိုလ်ဝင်နှန်းကိုမအောင်မြင်ခဲ့ဘူးဆိုရင်ဒီလိုဖြစ်ရတွေရှိတယ်ဆိုတာကိုပြည်သူတွေအလွယ်တကူသိရှိနိုင်မှာမဟုတ်ပါဘူး။စီဝါရဲ့တက္ကသိုလ်ဆရာမဖြစ်ချင်နေဆိုတဲ့သူမရဲ့ရည်မှန်းချက်အိမ်မက်ဟာ၄ဘက်၄တဲ့အော်ဒတိုင်းတွေကြားမှာရှင်သန်နေရပါတယ်အဲ့ဒီကတနည်းရတဲ့အမှန်နဲ့ဒီနဲ့တက်ဖို့လို့ဖြစ်ချင်ပါတယ်အဲ့ဒါမိုင်းတက်ဖို့ဖြစ်ချင်ပါတယ်ဒီကဲသွားလိမ့်မယ်ဆိုရင်ဒါကိုစတောင်းနေတယ်ကချင်ပြည်နယ်မြစ်ကြီးနာဗမော်ခရိုင်မှာနေထိုင်တဲ့အသက်18နှစ်အရွယ်မိန်းကလေးတဦးဖြစ်တဲ့သူမဟာစိုင်းတဆိုင်မှာအယောင်စီးရင်မှဝင်လို့ရင်အဲ့ဒီဆိုင်က WY စိတ်ကြွယူသူစီးပြားတွေရောင်းနေဆိုတာကိုသိလာတဲ့အခါအလုကနေထွက်ဖို့ကြိုးစားနေတဲ့အချိန်မှာပဲစိုင်းမှာစိတ်ကြွစီးပြား15ပြားမိမှုနဲ့ထောင်ဒဏ်10နှစ်ကြာခံခဲ့ရပါတယ်သူမလို့မူရင်ဆေးဝါးကိုကိုယ်တိုင်သုံးဆွဲခြင်းမရှိသလိုရောင်းဝယ်ဖောက်ကားခြင်းမပြုလုပ်ပေမဲ့အခုလိုနှစ်ရှည်ထောင်နဲ့ခန်းစားနေရတဲ့လူငယ်တွေအချင်းထောင်ထဲမှာဘယ်နှဦးရှိနေပြီလဲ။ဆယ်ကျော်သက်အရွယ်လူငယ်တွေဟာအနာဂတ်ရဲ့ခေါင်းဆောင်တွေပါ၊ဥဆောင်မဲ့သူတွေပါ။ဒါပေမဲ့လူငယ်ပီပီလက်တွေ့စူးစမ်းလိုတဲ့စိတ်နဲ့မူရင်ဆေးကိုသုံးဆွဲမိတဲ့အခါလက်ဝယ်တွေးရှိတော့ထောင်ထဲနှစ်ရှည်ကြာခံရပါတယ်။ဥပဒေမှာပြဋ္ဌာန်းချက်အရမူရင်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတတ်သောဆေးဝါးများဆိုင်ရာဥပဒေပုံမှန်15အရသုံးဆွဲသူဟာထောင်နဲ့3နှစ်ကနေ5နှစ်အထိကြာခံရမှာဖြစ်ပြီးပုံမှန်16အရလက်ဝယ်တွေ့ရှိရင်တော့ထောင်နဲ့5နှစ်ကနေ10နှစ်လို့ပြဋ္ဌာန်းထားပါတယ်ဥပဒေပါပြဋ္ဌာန်းချက်တွေကပြင်းထန်တဲ့အတွက်မူရင်ဥပဒေကိုပြင်ဆင်ဖို့လူမှုရေးရှုထောင့်အရမူရင်ဆေးသုံးဆွဲသူလူငယ်တွေကိုပြုပြင်ထိန်းသိမ်းပညာပေးရင်းပရဟိတလုပ်ငန်းတွေမှာပါဝင်ပြီးလှူအားပေးပြစ်ဒဏ်လောက်သာချမှတ်ဖို့ဆိုတဲ့အချက်တွေပါဝင်တဲ့ဥပဒေကိုလည်းပြန်လည်ပြင်ဆင်နေကြပါတယ်။ဥပဒေပြင်ဆင်ရေးဆွဲရမှာပါဝင်သူတဦးဖြစ်တဲ့ရဲမှူးကြီးစွန်လင်းထွတ်ကတော့အခုလိုပဲပြောပါရစေ။နေ့ကဒီကအခုတော့ဒီနေ့ထဲမှာတော့သက်ဆက်ပြီးပါတော့ဒီဒီကဲကျော်တော့ဒီလာပါဒီလာပထမပတ်မှာတော့ set review ပေါ့ကျွန်တော်ဒီ working group meeting တွေကနေပြီးတော့ရလာတဲ့ outcome တွေကိုဒီ expert level ပေါ့နော် learning level ပဲကျွန်တော်ပြန်ပြောပြီးလုပ်ပြီးဒီကဖြစ်ပါတယ်အဲ့ဒါပြီးတော့ကျွန်တော်တို့ဒီဒီသုဝဌာနများအပြင်ပါပဲကျွန်တော်တို့ရဲ့ project ဘာမှမသွားတော့ဒီအကြမ်းကိုကျွန်တော်ပြင်ပြမှာဖြစ်ပါတယ်ဒီထဲမှာတော့ကျွန်တော်ညာဒီ project ဘာနဲ့ပတ်သက်တဲ့သွားတာအဲ့ဒီကျွန်တော်တို့ပေါ်ထွက်လာမယ်လို့ကျွန်တော်ပြောလင်းပါတယ်ဥပဒေကြောင့်အရာမူရင်ဆေးဝါးရောင်းဝယ်ဖောက်ကားသူတွေကိုတော့နှစ်ရှည်ပြစ်ဒဏ်ထောင်ဒဏ်တွေချမှတ်သင့်ပေမဲ့ကိုယ်တိုင်မတုံးဆွဲပါဘဲနဲ့အချိန်နဲ့အကြောင်းကြောင်းကြောင့်စွန့်ခံရင်းငှက်တဲ့ကိစ္စမျိုးကိုတော့တေချာစီစစ်တင်တယ်လို့တရားလွတ်တော်ရှင်နေဦးသိန်းသန်းကအခုလိုသုံးသပ်ထားပါတယ်။အခုကမူရင်ဆေးဝါးထိုးဖောက်မှုကအသိပြင်းထန်တယ်။ဟိုဗမာပြည်ကမူရင်ဆေးဝါးမှလည်းဘာမှဒုတိယလိုက်နေတာပေါ့မူရင်ဆေးထုတ်လို့တာ။အဲ့လိုအနေထားမှာဒီထိမ့်သိမ်းရခက်တယ်။အဲ့ဒီခါမှာမူရင်ဆေးလေးတပြားနပြားလောက်နဲ့လူငယ်တွေကိုထောင်နံနေပြင်းထန်တဲ့ထောင်နံနေချတာမသိတော့ဘူးအချားနီးလှုပ်တဲ့နေဘောင်းဆိုတော့ဟိုထောင်သိမ့်နေချီတဲ့လူတွေကြတော့ဟိုဘယ်လိုပြောမလဲမိအောင်မဖွနိုင်ပဲနဲ့ပန်ရှင်မဲ့တွေပဲဖြစ်တယ်နော်အဲ့ဒီမှာတရားမျှတမှုမရှိဘူးအဲ့တော့လူငယ်တွေကိုအညွန့်အကျိုးမသွားစင်ဒီဆေးပြားလေးတပြားနှပြားနဲ့နော်ဆေးပြား15ပြားနဲ့တော့မဖြစ်တင်ပါဘူးလူငယ်တဦးဟာမူရင်ဆေးဆွဲနေတဲ့ဆိုရင်လေဥပဒေကြောင့်အရထောင်နဲ့အပြစ်ပေးတာထက်ပြန်လေကူတာပြီးလူနာအဖြစ်သတ်မှတ်ဖို့တင့်တော်တယ်လို့မူရင်ဆေးဝါးသုံးဆွဲသူများပြန်လေထူထောင်ရေးအသင်းမြန်မာဗဟိုကဥက္ကဋ္ဌဦးဆန်ရှင်ကအခုလိုထောက်ပြပြောဆိုထားပါတယ်အဲ့တော့အခုပြည်သူတွေဟာလူနာတွေနေနဲ့ဆေးဆွဲလို့သတ်မှတ်ဖို့တော်တော်များများဒါ international လမ်းကြောင်းပြည်ပမီဒီယာတစ်ဆင့်တွန့်လိုက်အတွက်အမျိုးသားမူဝါဒရေးဆွဲရေးအဖွဲ့တွေဖွဲ့စည်းပြီးတော့ကျွန်တော်တို့နေပြည်တော်မှာဥပဒေပြင်ဆင်ရေးဆွဲတာရှိပါတယ်။ဒီဟာနဲ့ပတ်သက်လို့လူမှုဆိုရှယ်မီဒီယာတွေကလည်းတိုက်တွန်းပြီးတော့လူနာတယောက်လိုသတ်မှတ်ဖို့ပြင်ဆင်လာတာရှိပါတယ်။ကျွန်တော်တို့ကိုယ်တိုင်အစိမ့်ဘူချင်းထောင်မှာပြည်ထောင်စုဝန်ကြီးဌာနခွင့်ပြုချက်နဲ့အသိပညာရေးဟောပြောပွဲလုပ်တဲ့အခါမှာအဲ့ဒီချင်းထောင်ထဲမှာဆေးဆွဲလူနာများတဲ့၃ပုံမှာလူ1000နဲ့တွေ့ရ၃ပုံမှာ2ပုံမှာဆေးဆွဲလူနာဖြစ်ပါတယ်။
Jenaruh hobi awal, nanti ini atau nanti ini lagi, lusi tau mah, tau mu nampun sesuai luna suri dah. Jenaruh tau sesuai mu ba, ayam ah, mian ni dah sini. Tapi jen tau yang ni, jen pan mian zua suai lang zua tadi sini, mesti suai pilih dua jauh. Di luna ni, ni nampun sama bisui, jauh sepias sekali, pilih tu jauh sekali, nampun tu sama sama mac. ที่จะยิ่งมุ่งเล็กจิ้มมือทุบเป็นเส้นทางบุตรลูเรสระดาที่กะลงงานเป็นเพียบบัดที่เกิดส่งไล่ละงานยังไงก็มันเลยมามุ่งเสียว่าแต่เนี่ยที่พันธุ์ยามีมือเรื่อยๆเกิดลูปีเกิดส่งละสกุลยังไงก็เลยมุ่งยามาพิเคเรตั้งมองตั้งเนี่ยที่แต่งจีสีเรตวีไวซ์จ้าอยู่ตัวเสียบารีสุดเจ้าเรมุ่งเล็บเพียบบ่เกี่ยวเลย มุ่งเสียวารีฮะปงตัวเนี่ยมีมือแล้วจังตัวเนี่ยลุงเอรีจ้ามาเปลี่ยนหน้านี่วารีอากูน่าไปลุงมุกอย่างตัวมีรถช่างเว็บพักการนี่เรื่องราวที่เรื่องนี้จานี่วารีมุ่งเสียวารีอันยามยามปีตุเรจ้ามาเปลี่ยนหน้านี่ร้านเนี่ยปัตตาบีอุตังตังก้าคุลเวปีวารีเราทำบีอากูกูกูนายนายเลี้ยทุ่งนี่เลยมุ่งเสียวารีกูกูก้ามาปัตตาลูทำไมบุรียาสุดจริงหุ่นลำบีกูยาใจเราเวียร์เนี่ยทำอยู่ริบเช่น เราพามีหลายลูกเช่นเลยว่าหน้าเบลเบียเสียบ้าสังอาเบียเจ้าเนี่ยกุ้งอาเจ้าเนี่ยมีหูพามีรู้แต่แกทุลุเดียร์ยี่มันมีหูมีหลายเลยเด็กๆบ้านเชียงใหม่รู้สาเรื่องอะไรมีหูท่ามาพิจิตรนะเพราะฉะนั้นเราเด็กแกกูปัจจัยว่าสาเหตุประมาณเนี่ยมีอะไรเป็นต้นอะไรเบียร์อะไรมีหูเพื่อนเนี่ยเด็กแกกูไล่เลยเลยแต่ที่ยังน่ากูพิจิตรสีนี่เลยเนาะแต่ที่ยังเจ้าเนี่ยฮะอย่าอารมณ์บอดิมุรุสีเนี่ยยังมีหูตาตัวสีนี่ฮะกูพิจิตรสีนี่
ในงานอุปโภคการอยู่ดูดูวาระพิษการอยู่อาศัยอะไรนั่นจะอะไรมาเทตัวพอบอย่างหมู่เพื่อนเนี่ยงานดูดูเรื่องจะอุปโภคสิ่งเนี่ยอาศัยอะไรตัวเนาะเนี่ยดีตามวันสิ่งเนี่ยแต่ในดีมีมาเนี่ยยึดได้พอเลยพอสิ่งเนี่ยผู้ว่างไปแล้วถ้าเอาเชื่อเชื่อพิจารณาเจ้าหนี้มาเลยเว้ยลงสอบไปแล้วแต่แค่กูดูดูเราจะไม่เนี่ยดีมือเสียว่าสั่งจีนเราเดินเลยไปเจอหน่อยสักคุณลูกมือเสียว่าเรื่องก็เลยดูจะในเนี่ยเรื่องเจ้าหนี้สิลาราเจ้า ถ้าหากนักสืบอยากจะอินเทอร์เน็ตเข้ามาเชื่อในเรื่องเงี้ยจะอุดรเป็นเช่นมิสูเลยข้อนี้อันนี้เป็นลาวาบีที่มุ่ยเสียหรือหาลุงเงี้ยจะกบเจนเนตลาเรียกค่ะและด้วยสันต์ตงสวยมีเยอะตัวจักรอุบลียะญาติมามหัวบ่าวเจนเจเจมุ่ยปองมารีเน่พันซีเอเยียอยู่ทางชาติมาเว็บเชื่อไปเลยอุบลเจนทางอ่ะไม่ชงเลยวิจารุจีนมวยอ่ะพิมพ์เนี่ยจงดูยาบีเนี่ยมาพิจารณาอ่ะเจนทางเนี่ยมาเจ้าหนี้เรื่องเงี้ยเรื่องคู่กับมาพันเอุ้มยาชินีไปเลย ลุงเอ๋ตัวผ้ามือเสียบยาจะยามมีอยู่เนี่ยอนาคตมีอย่างนี้จะเอ็งมาดูใช้ชูเชื่อสิบีนี่สิลามยาทั้งจ้าเต็มมาตลอดสุราฮะไม่กงทุยมาเว็บเชื่อไปเลยอุบลสุรานายงานอะไรหลายนายมาเชื่อตัวอุบลยังทำมาพัฒนาไม่ใช่ยาวาวูทวิเมอรีอุบลมามาแม่งแกมีอาจารย์มุกอาชีพไปตัวลูเรื่องอ่ะที่มีอาจารย์อุบลยังก้าวไกลกว่าชาติในเรื่องสุราการอ่ะแม่มาเว ถ้าจับที่อุบลสมมุติเจ้าหน้าที่ได้มาคุยจามูแม่งแกมีอาจารย์มุรุเนี่ยดูอนาคตจะลีทายาเมลุงเอรีนี่เนี่ยมุ่ยเสียว่าทั้งเจ้าเด็กก็ช่างช้าในจ้าวาเจลุได้ตรงเลยยาวาเร่